လုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Premier League မှာတော့အပြောင်းအရွှေ့ဈေးကွက်ကြီးစတဲ့အချိန်မှာ Premier League ကလပ်တော်တော်များများလုံးဝကိုအယောင်းဝင်မလုပ်ချင်တဲ့ Newcastle အတွက်စပြီးတော့ခြေလှမ်းတင်နေစပြီ။ Newcastle ကချင်းမှာပဲအပြောင်းအရွှေ့ဈေးကွက်တွေမှာလှုပ်ရှားမှုတွေစတဲ့လှုပ်ရှားနေတယ်။ Newcastle လိုချင်တဲ့ကစားသမားတွေအားလုံးကလည်းတည်တဲ့အတိုင်းပဲကျွန်တော်တို့ထိတ်တန့်ဆင်းရှိတဲ့ကစားသမားတွေအားလုံးကြီးကိုသူတို့စိတ်ဝင်စားနေသူတို့လက်ရှိမှာသူတို့က Atletico Madrid ရဲ့နောက်ခံလူ Kieran Trippier ကိုလည်းခေါ်ထားပြီးပြီ။ဆိုတော့ Newcastle ဟာဘီလီယံပေါင်းများစွာကိုပိုင်ဆိုင်ထားတဲ့အသင်းတစ်သင်းဖြစ်ပြီးတော့ဒီလိုအခြေအနေမှာသူတို့အသင်းတွေနဲ့တန်းစင်းဆောင်ကနေရုံထွက်နိုင်ဖို့တော့အစွမ်းကုန်ကြိုးပမ်းနေတဲ့အချိန်ကစားမသစ်တကူဝယ်ယူဖို့အစွမ်းကုန်လုပ်နေရတဲ့အခါဘယ်သူတွေကထရီပီယာနဲ့အတူဆက်ပြီးတော့ရောက်ရှိလာမလဲယူကာဆယ်ဘက်ကလက်တော့မှစိတ်ဝင်စားတဲ့ကစားမတွေကအများကြီးပဲဖြစ်နိုင်ပြယူကာဆယ်ကကီလန်အမ်ဘပ်ပေတို့ဟာလန်လိုတို့ကစားမတွေကိုပါသူတို့ဘက်ကခေါ်ယူဖို့အရန်ကိုစိတ်ဝင်စားနေတာလည်းဖြစ်တယ်ဆိုတော့ဆော်ဒီပိုင်ရှင်တွေကနေစံချိန်တင်ငွေကြေးတွေများစွာသုံးပြီးခေါ်ယူဖို့ကြိုးပမ်းမှုတွေပြုလုပ်နေတဲ့အချိန်ယူကာဆယ်ကလက်ရှိနေထိုင်ရအခုလောလောဆယ်မှာတိုက်စင်မှုတွေကွင်းလယ်ကစားမတွေခံစင်မှုခိုးသမားအစနေရာဆုံးကိုလိုချင်တယ်လက်ရှိနေထိုင်ရညူကာဆယ်ဘက်ကထရီပီယာကိုပေါင်12တန်အပိုစုချင်းငွေ5တန်စုစုပေါင်18တန်နဲ့ခေါ်လိုက်ပြီးလောကလာဇာကတစ်နှစ်ကိုပေါင်9.5တန်အတလီကိုမက်ထရစ်မှာရတဲ့လာဇာရဲ့နှစ်ဆအထိပြီးပြီးတော့သူ့ကို2025အထိလေးနှစ်ချုပ်လိုက်ပြီဆိုတော့ထရီပီယာပြီးမှညူကာဆယ်အတွက်လက်တော့မှာ favorite ဖြစ်နေတဲ့ကစားသမားကဂျူဗန်တက်စ်ကကွင်းလယ်ကစားသမားအယ်ရမ်ဇီဖြစ်တယ်ရမ်ဇီကိုယ်တိုင်ကဂျူဗန်တက်စ်ရဲ့နီးပြမတ်စ်အယ်လဂရီဂရင်ကဗရန်ဇီထွက်တော်မယ်လို့ဆိုထားတဲ့အတွက်အယ်ရမ်ဇီတယောက်ပရီးမီးယားလိဂ်ကိုရောက်ဖို့နှိစက်နေပြီလက်ရှိနေထားရပရီးမီးယားလိဂ်ကလပ်ဒီအားလုံးထဲမှာဆက်ဆချင်းသူ့ကိုခေါ်ဖို့ကမ်းလှမ်းခဲ့တာကဘန်လီအသင်းရှောင်းတိုက်ရဲ့အသင်းကအယ်ရမ်ဇီကိုကမ်းလှမ်းနေဒါပေမဲ့အယ်ရမ်ဇီကဘန်လီကိုချက်ချင်းညှင်းပယ်လိုက်ပြီးတော့သူ့ကိုစိတ်ဝင်စားတဲ့ကလပ်တွေဆက်ရှိတယ်အဲ့ထဲမှာပက်ထရစ်ဗီယာရာရဲ့ခရစ်စတယ်ပယ်လစ်Everton အသင်းနဲ့တစ်ဖက်ကတော့ Newcastle တို့တုံတင်ဖြစ်တယ်။လက်ရှိနေထားရ Villarreal ရဲ့ Crystal Palace ရဲ့ Everton က Rafa Benitez ရဲ့အသင်းနဲ့ Newcastle တို့တုံတင်မှာ Newcastle ဟာ Aaron Ramsey ရဲ့လောက်ခလာစာကိုအပြည့်အဝပေးချေနိုင်တဲ့အတွက် Ramsey တယောက် Newcastle ကိုရွေးချယ်ဖို့ရှိတယ်။ Newcastle ဟာတစ်ချိန်တည်းမှာပဲသူတို့ Ramsey အပြင်နောက်ထပ်ကွင်းလယ်ကစားသမားတယောက်အဖြစ်သူတို့ရဲ့ကွင်းလယ်ကစားသမား Gini Wijnaldum ကိုလိုချင်တယ်။ Wijnaldum က PSG မှာပြောင်းရွှေ့လာပြီးတော့မှအတိုင်းအတာတစ်ခုတည်းရုန်းကန်နေရတဲ့အတွက်Arsenal အပါအဝင် Premier League Club တော်တော်များများကသူ့ကိုစိတ်ဝင်စားတယ်။ Paris Saint-Germain ကလက်ကျန်6လကိုသူ့ကိုအငှားနဲ့ချမယ်။ Newcastle ဘက်ကတော့ Gini Wijnaldum ကိုအပိသက်ပြန်ဝယ်ဖို့အထိကြိုးပမ်းနေပြီးတော့စိတ်ဝင်စားမှုရှိတယ်လို့ဖော်ပြထားတယ်။ချိန်နဲ့မှပဲ Newcastle နောက်တစ်ယောက်ကြည့်နေတာကဂျူဗန်တက်စ်ကပဲဆွီဒင်တောင်ပံကစားသမားကာလော့ဆက်စကီပဲဖြစ်တယ်ဒီကစားသမားကရှိနေဂျူဗန်တက်စ်ကပေါင်35တန်ပေးရင်ကြိုက်တဲ့ကလပ်ဝင်နိုင်တယ်လို့ဆိုထားတယ်ထော်တန်လိုက်ခဲ့တယ်အာဆင်နယ်လည်းလိုက်ခဲ့တယ်ဒါပေမဲ့ခက်တာကဂျူဗန်တက်စ်တောင်းဆိုတဲ့ပေါင်35တန်ကိုဘယ်သူမှမပေးချင်ကြဘူးအဲ့အတွက်ကြောင့်ယူကာဆေကတော့ပြောင်းရွှေ့ခြင်းမှာလုံးဝကိုလက်မတွန့်ပဲပေးနိုင်မယ့်အခြေအနေမျိုးရှိလို့ကာလော့ဆက်စကီအတွက်ထိတ်တန့်အသေးတသေးမှပြန်ကစားဖို့ဆိုရင်ယူကာဆေကသူ့ရဲ့ဒုတိယအကောင်းဆုံးရွေးချယ်မှုဖြစ်ကောင်းဖြစ်နိုင်ဆိုတော့ Newcastle ဘက်ကအက်ဒီဟောင်းသဘောကျတယ်ဘာလို့လဲဆိုတော့အက်ဒီဟောင်းအသင်းမှာကစားသမားအချို့ရှိပေမဲ့သူတို့အနေနဲ့လိုအပ်နေစေဖြစ်လို့နောက်ထပ် Newcastle စိတ်ဝင်စားတာက Philippe Coutinho ပေါ့ Coutinho ရဲ့ agent ကလက်ရှိ Premier League ကိုသူကစားသမားတေချာပေါက်ပြန်လာမယ်ဆိုပြီးတော့ Sky Sport မှာဖော်ပြလိုက်ပြီး Sky Sport ရဲ့ဖော်ပြချက်အရ Newcastle အသင်းအပါအဝင်နောက်ထပ် Premier League ကလပ်အသင်း3သင်းနဲ့အတူ Aston Villa လည်းပါတယ်လို့ဆိုတဲ့ Aston Villa အသင်းဆိုရင် Philippe Coutinho ကိုလုံးဝကိုဆက်သွယ်ထားပြီးတော့အာဆွေးနွေးမှုတွေပြုလုပ်နေတယ်ရာသီကုန်အထိအငှားနဲ့ခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်လက်ရှိညူကာဆယ်ထဲမှာအဓိကပြဿနာတက်နေတာကနောက်ခံပဲခါစီပိုင်းမှာဖာဘီယန်ရှာပဲဖြစ်ဖြစ်တစ်ဖက်ကကီရင်ကလပ်ပဲဖြစ်ဖြစ်ဂျမားလက်ဆယ်ပဲဖြစ်ဖြစ်ဒီခါစီမှုတွေရှိပေမဲ့တကယ်ကိုအရေးသွေးရှိတဲ့နောက်ခံလူတွေကိုလိုအပ်တဲ့အကြောင်းညူကာဆယ်ကလိုချင်တယ်ဒါကြောင့်ဘော့စ်မန်ဆိုတဲ့နယ်သာလန်နောက်ခံလူကိုပြင်သစ်ကလပ်လိုက်လီကိုသူကန်လန်ခဲ့တယ်ပေါင်35တန်တီပေးကန်လန်ခဲ့ပေမဲ့ပြင်သစ်ကလပ်ကပယ်ချခဲ့တယ်ကစားမကတော့ပြောင်းရွှေ့ဖို့ဆိုတဲ့ပြင်သစ်ကလပ်ကိုယ်တိုင်ကထိတက်ပူလိုချင်တဲ့အနေထားဖြစ်နေတယ်ညူကာဆယ်ဘက်ကသူ့ကိုဆက်ပြီးစိတ်ဝင်စားတဲ့အချိန်မှာဘာဆိုနာကဆမ်ဝဲ UTD ကို Newcastle ကိုခေါ်လာဆိုပြီးကန်လန်လိုက်တယ်။ဘာဆိုနာဘက်ကသူတို့ရဲ့နောက်ခံလူ Klimin Lawlet ရောဆမ်ဝဲ UTD တို့နှစ်ယောက်စလုံးကိုကန်လန်ထားတဲ့အချိန်မှာလောင်လက်ကတော့မတည်ကြတဲ့အချိန် Newcastle ကဆမ်ဝဲ UTD ကိုရနိုင်မဲ့အခွင့်အရေးမျိုးရှိတယ်။လက်ရှိနေထားရ Newcastle ဘက်ကအရန်ကိုစိတ်ဝင်စားတဲ့သူတွေအများကြီးတဲ့မှာခံစင်မှုတွေရှိတဲ့အချိန်မှာသူတို့ဘက်က
trivia အပြောင်းရွှေ့ဟာတခြားကစားမားတွေအတွက်ပါအဓိကစတိတ်မန့်တစ်ခုဖြစ်ဖို့အတွက်ရှိတဲ့အတွက်ကြောင့်ထရီပီယာအပြီးမှာနောက်ထပ်ထိတ်တန့်ရှိတဲ့ကစားမားတွေကိုလိုအပ်တယ်ဒါကြောင့်ဆမ်ဝဲဦးတီတီပါဝင်ဖို့နောက်ခံလူနှစ်ယောက်လောက်သူတို့ဘက်ကတာဂက်ထားနေလို့တစ်ဖက်မှာလည်းလက်ရှိအနေထားအရငါးသွားကစားနေတဲ့အတ္လန်နောက်ခံလူဒီမီရက်ကိုလည်းသူတို့စိတ်ဝင်စားတယ်အတ္လန်တာနောက်ခံလူကတကယ်ကိုအရေးသွ
န်လူတယောက်ဟာသူတို့စေးထဲမှာထည့်ထားတယ်။ယူကာဆဲစိတ်ဝင်စားတဲ့နောက်ထပ်ကစားမတယောက်ကတိုက်စစ်ပိုင်းကစားမတွေတဲကအခုဇင်းနစ်ဘီဒါစပက်အသင်းရဲ့တိုက်စစ်မှုဇူမန်ဆိုတဲ့ကစားမပေါ့အီရန်တိုက်စစ်မှုဖြစ်တဲ့အဇူမောင်ဆိုတဲ့ကစားမဟာလက်ရှိပြင်သစ်ကလပ်လီယွန်ကိုယ်တိုင်စိတ်ဝင်စားတယ်။ဒါပေမဲ့ညူကာဆဲကဒီကစားမကိုစောင့်ကြည့်နေတာတော့ကြားပြီးလိုလဲလိုချင်တယ်။ဒါပေမဲ့လက်ရှိအခြေအနေအရကစားမကိုယ်တိုင်ကပြင်သစ်လီကိုပိုသွားချင်တဲ့ပုံစံမျိုးရှိတယ်။လက်ရှိနေသားရအက်ဒီဟောင်းဘက်ကဒါထူးထူးခြားခြားအာစနယ်ကစားမ၄ယောက်ကိုလည်းသူတို့တာဂက်ထားလာတယ်။အဓိကသူတို့တာဂက်ထားတာကအာစနယ်ရဲ့အသင်းကောင်းဆောင်ဟောင်းဖီယာအမ်ရီအဘာမီယံနောက်လူငယ်တိုက်စစ်မှုအက်ဒီနခတ်တီရဲ့ကွင်းလယ်ကစားမမိုဟာမက်အန်နီနီနဲ့နောက်ခံလူရော့ဟိုဒင်းပေါ့ဒီ၄ယောက်ဒါပေမဲ့အာစနယ်အသင်းချီကနေရော့ဟိုဒင်းကတော့ဖြစ်နိုင်ချေနေတယ်။ဘာကြောင့်လဲဆိုတော့အာစနယ်မှာကဘိုးနောက်ခံလူဘန်ဝိုက်နဲ့ဂါဘရီယယ်တို့မှာအရန်ဖြစ်ဟိုဒင်းကိုသူတို့ဘက်ကဘက်ကတ်ထားထားပြီးတော့ပါဘလိုမာရီနဲ့ချိန်ပါကိုသူကထွက်ခွာခွင့်ပေးကြရင်ပဲရှိတဲ့အတွက်ကြောင့်ဟိုဒင်းကတော့ဖြစ်နိုင်ချေနေပေမဲ့မိုဟာမက်အန်နီနီကတော့ဖြစ်နိုင်ချေများတယ်။ဆိုတော့မိုဟာမက်အန်နီနီကလက်ရှိမှာအာစနယ်ကယာတီကုံမှာထွက်ခွာခွင့်ပေးဖို့ရှိတဲ့အချိန်မှာပေါင်၅သန်းလောက်နဲ့တောင်ရနိုင်ဖို့ရှိလို့တစ်ဖက်မှာလည်းအက်ဒီနဂက်တီရဲ့ဆိုရင်ယာတီကုံမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်တယ်။ဒါပေမဲ့လူကဆေကယာတီကုံထက်လက်ရှိမှာတဲ့တကယ်ကိုလိုအပ်နေတဲ့အတွက်ကြောင့်အက်ဒီနခတ်တီရဲ့ကိုအငားနဲ့ခေါ်နိုင်လို့နောက်တစ်ယောက်ကတော့ဖီယာအမ်ရီအဘာမီယံပေါ့အဘာမီယံကိုအာစနယ်ကတန်း20လောက်ရရင်ရောင်းချင်တယ်32နှစ်ရှိပြီဒါပေမဲ့အဘာမီယံကိုဂျူဗန်တက်စ်အပါဝင်ညူကာဆယ်အသင်းတွေကခေါ်ချင်တယ်ယာတီကုံတီအငားနဲ့ခေါ်ပြီးတော့မှအပိသက်ခေါ်ယူခွင့်ကိုကျိုးပတ်မယ်အာစနယ်အသင်းကတော့တန်း20လောက်ပေးရင်ရနိုင်တယ်လို့ဆိုထားတယ်ညူကာဆယ်ဟာတစ်ချိန်တည်းမှာပဲဘန်လီရဲ့အသင်းကောင်းဆောင်ဘန်မီနဲ့ထာခေါစကီတို့နှစ်ယောက်ကိုလည်းခေါ်ယူနေသလိုတစ်ဖက်ကလည်းအေဗာတန်နောက်ခံလူလူကတ်စ်ဒီညီကိုလည်းလိုချင်တယ်လို့ဆိုထားတယ်ဒါပေမဲ့လူကတ်စ်ဒီညီကိုယ်တိုင်ကတော့ယူကာဆယ်အသင်းကိုပြောင်းဖို့စိတ်ဝင်စားမှုမရှိဘူးလို့ဆိုထားတာလည်းရှိတယ်ယူကာဆယ်ဟာအစောပိုင်းတုန်းကတော့အင်တာမီလန်တိုက်စင်မှုအက်ဒင်ဂျက်ကိုတို့ဘာကိုလည်းသူတို့ကမ်းလှမ်းထားလို့ကွင်းလေကစားမှာမာဆလိုဘလိုဆိုပစ်ကိုလည်းစိတ်ဝင်စားတယ်လို့လည်းဆိုထားတယ်လက်ရှိနေသားရအခုယူကာဆယ်အသင်းဟာတကယ်ကိုထိတ်တန့်ဆင်းရှိတဲ့ကစားမတွေအားလုံးကိုခေါ်ယူဖို့လုပ်နေတဲ့အချိန်မှာအသင်းပိုင်ရှင်ဖြစ်သူတွေကလည်းလာမယ့်ရာသီမှာပရီးမီးယားလိမှာဆက်ရှိဖို့အတွက်အစွမ်းကုန်ကြိုးပမ်းနေတယ်။ယူကာဆယ်ကပြီးခဲ့တဲ့ရက်ပိုင်းတုန်းကစတိတ်မန့်တစ်ခုဖြစ်စေမဲ့ကမ်းလှမ်းမှုတစ်ခုဖြစ်ဥစမာနီဒမ်ဘီလီကိုလည်းကမ်းလှမ်းခဲ့တယ်။ဒမ်ဘီလီကလက်ရှိမှာလုခလာစာပေါင်း 4,800 လောက်ရနိုင်မဲ့လုခလာစာမျိုးကိုဘာဆိုနာမှာတောင်းဆိုထားတဲ့အချိန်လောက်ခလာစာအပြင်တခြားခံစားမှုတွေအများကြီးတောင်းထားတယ်အေဂျင့်ကလက်မှတ်ထိုးကြီးအပါဝင်မြင်မာတဲ့လာစာတွေအားလုံးတောင်းထားတဲ့အချိန်မှာဥစမာနီဒမ်ဘေးလီကိုညူကာဆယ်စိတ်ဝင်စားပေးမယ်လေအဲ့ဒီလိုတောင်းဆိုထားတဲ့တောင်းဆိုမှုတွေကိုညူကာဆယ်ဘက်ကပေးမလားဆိုတဲ့မေးခွန်းတွေလည်းရှိတယ်လက်ရှိအနေထားကတော့ညူကာဆယ်အသင်းကကစားမတွေတော်တော်များများကိုတာဂက်ထားနေတယ်ခတ်တာကပရီးမီးယားလိဂ်ကလပ်တော်တော်များများကညူကာဆယ်အသင်းကိုကစားမပိုင်းရောက်ချဖို့မလူလာတဲ့အချက်ဖြစ်တဲ့အတွက်သူတို့အနေနဲ့ဥရောပထိပ်တန်းကလပ်တွေကိုပဲသွားသူပြောင်းရဖို့ရှိတယ်။လက်ရှိယူကာဆယ်အသင်းအနေနဲ့စောင်းရာသီစျေးကွက်မှာတက်နိုင်တဲ့များအခုလောလောဆယ်ကျွန်တော်ကြားသိထားတာကယူကာဆယ်ဘက်ကဘိုးနောက်ခံလူ2ယောက်ပြီးတော့မှယူကာဆယ်ဘက်ကအခုကီရီထရီပီယာလည်းရောက်ထားပြီးဆိုတော့နောက်ခံလူ2ယောက်ကွင်းလေကစားမ2ယောက်တောင်ပံကစားမ1ယောက်နဲ့2ယောက်ကြားတိုက်စီမှု1ယောက်အနည်းဆုံးသူတို့ဘက်က6ယောက်လောက်ထိအားဖြည့်ပြီးတော့တမ်းမစရဖို့အစွမ်းကုန်လုပ်မယ်လို့ဆိုထားတယ်။ဆိုတော့သူတို့ရဲ့အဓိကတာဂက်နံပါတ်1တာဂက်တွေကပြင်သစ်ကလပ်လိုင်လီရဲ့ဘော့ဒ်မန်ဆိုတဲ့ကစားမတော်ဒါတန်း30နဲ့လည်းကမ်းလှမ်းထားတယ်။ဒုတိယအကြိမ်ကမ်းလှမ်းပွဲရှိတယ်ဆိုတဲ့အကြောင်းတွေရှိတယ်။နောက်ကွင်းလေကတော့အောင်ရမ်ဇီဖြစ်နာနိုင်ကြီးများပြီးတော့ဖီလစ်ကွတ်တင်ယိုဟာသူတို့အတွက်တော်တော်လေး chance များတယ်။ပြီးတော့မှဥစမာနီဒမ်ဘေးလီကိုသူတို့တောင်ပံကစားမဖြစ်သူတာဂက်ထားပြီးတော့ဖီယာအမ်ရီအဘာမီယံအပါဝင်ထိတ်တန့်တိုက်စစ်မှုတစ်ယောက်ကတော့သူတို့ရဲ့အဓိကပြစ်မှတ်ပါ။ဒါကစောင်းရာသီဈေးကွက်မှာညူကာဆယ်တို့ကလက်တော်မှာသတင်းထွက်နေသူတကယ်ငွေချေးသုံးဆွဲပြီးတော့ခေါ်ယူဖို့ကြိုးပမ်းနေတဲ့သူလည်းဖြစ်ပါတယ်ပြိတ္တတ်နေနဲ့ညူကာဆယ်နေနဲ့ခီရင်ထရီပီယာအပြီးမှာနောက်ထပ်ဘေးကစားမတွေကိုဆက်ပြီးခေါ်နိုင်မလဲဒီကစားမတစ်တွေကရောညူကာဆယ်ကိုတမ်းမစင်အောင်ဆွမ်းဆောင်ပေးနိုင်မလားကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါအောင်ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်